မင်္ဂလာပါခင်ဗျာ Your Vote 2015 2015ရွေးကောက်ပွဲအထူးအစီအစဉ်ကနှုတ်ခွန်းဆက်ပါတယ်ဒီတစ်ပတ်အစီအစဉ်ကိုကျွန်တော်ကိုမောင်ကတာဝန်ယူတင်ဆက်ပေးသွားမှာပါဒီတစ်ပတ်အတွက်စူးစီးထားတဲ့ရွေးကောက်ပွဲဆိုင်ရာသတင်းတွေကိုအရင်ဆုံးတင်ဆက်ပေးပါမယ်ခင်ဗျာပထမဆုံးအနေနဲ့ရွေးကောက်ပွဲကာလတွေမှာနိုင်ငံရေးတည်ငြိမ်မှုရှိမှသာရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်မှာဖြစ်တဲ့အတွက်ဒီလိုတည်ငြိမ်မှုရှိအောင်အားလုံးမှတာဝန်ရှိတယ်လို့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောကြားလိုက်ပါတယ်ဒါလူကြီးရဲ့ပါတီဖြစ်စီမပါတီဖြစ်စီပေါ့နော်ဒီနိုင်ငံတော်ပေါ့အခုဆိုရန်ကုန်အခြေအနေတည်ငြိမ်အောင်လုပ်နေတဲ့အဖွဲ့အစည်းတွေမြေပေါ်မြောက်တွေရှိမှာပေါ့တဲ့သူတို့ကလည်းပဲဒါနားလည်မှုရှိရှိနဲ့ရွက်ကွက်ပွဲကြီးမကျင်းပမီပေါ့နော်ကာလတော့ကျင်းပပြီးကာလ၄လောက်ကိုတော့ဒါအဲ့ဒီချိန်လောက်ကိုတော့ဒါတည်ငြိမ်မှုရှိအောင်သူတို့ကလည်းဝိုင်းဝန်းကူညီဖို့တော့လိုလိမ့်မယ်နော်ဒါတူရအဲ့လိုမျိုးခဏနေဆန္ဒပြတာတော်ကြဟိုကဆူလိုက်ဒီကဆူလိုက်ဆိုရင်တော့ဟိုအကယ်တော့ကိုတောင်မကိုတော့မဆုတ်မနစ်လုပ်မှာပဲเนาะဒါပေမဲ့မဲပြတဲ့လူတွေမလာတော့ဘူးပေါ့เนาะဆိုတော့တန်းတော့ကနေသွားမှာပေါ့เนาะမဲပြခွင့်ရှိတဲ့လူက100လာမဲပြတဲ့လူက30 40လောက်ဖြစ်သွားရင်ဒီရကော့ပွဲကြီးကလက်ညှိုးဆိုးစရာကြီးဖြစ်သွားမှာပေါ့နိုင်ငံတော်သမ္မတဦးသိန်းစိန်ကတော့2015အထွေထွေရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာလမှာကျင်းပမယ်လို့ပြောဆိုထားပါတယ်ခင်ဗျာအခုဆက်လက်တင်ဆက်ပေးမှာကတော့နိုင်ငံရေးပါတီတွေနဲ့သတင်းမီဒီယာတွေကြားမှာရွေးကောက်ပွဲဆိုင်ရာသတင်းဖော်ပြမှုတွေနဲ့ပတ်သက်ပြီးအငင်းပွားစရာတွေဖြစ်ပေါ်လာမယ်ဆိုရင်တော့နှစ်ဖက်ညှိနှိုင်းဖြေရှင်းကြဖို့လိုအပ်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်တဦးကပြောကြားလိုက်ပါတယ်။ကျမတို့ UEC အနေနဲ့ကတော့ကျမတို့မှာဥပဒေတွေဒီဥပဒေတွေသတ်မှတ်ထားတဲ့အတိုင်းပဲကျမတို့ကဆောင်ရွက်မှာဖြစ်ပါတယ်။အဲ့တော့ဒီကိစ္စတွေနဲ့ပတ်သက်လို့တီးခြားမီဒီယာနဲ့ကျမတို့ဒီလိုဝင်ပြီးတော့ inform ဖြစ်ဖို့ဆိုတော့ကျမတို့စဉ်းစားရှိပါတယ်။အဲ့တော့တကယ်လို့ပါတီတွေနဲ့မီဒီယာနဲ့ဖြစ်တဲ့အခါမှာသူတို့ချင်းချင်းရှင်းဖို့ပါပဲ။အဲ့တော့ခုနတက်အောက်ကတော့ပြောပါတယ်ဟိုမှာကော်မတီလေးဖွဲ့ပြီးတော့ကော်မရှင်ကလည်းပါပေါ့နော်။ဆိုတော့နောက်တစ်ခုကလည်းဟိုဝေဖန်သွားတာမှာကော်မရှင်ပါလို့ရှိရင်ဒါဒီတရားမျှတမှုရှိနိုင်တယ်ဆိုတဲ့အပိုင်းကြီးလည်းဒါကိုပြင်ပြသွားတာတွေ့ပါလေ။အဲ့တော့ကျမတို့လည်းလက်ခံပါလေ။အဲ့တော့ကျမတို့ကော်မရှင်အနေနဲ့ကတော့ပါတီနဲ့မီဒီယာနဲ့ဖြစ်ခဲ့လို့ရှိရင်တော့ချင်းချင်းရှင်းရပါပေါ့နော်။မြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီကရွေးဆွဲနေတဲ့သတင်းသမားတွေအနေနဲ့ရွေးကောက်ပွဲဆိုင်ရာသတင်းဖော်ပြမှုတွေနဲ့ပတ်သက်ပြီးလိုက်နာရမယ့်ကျင့်ဝတ်စည်းကမ်းတွေထွက်ပေါ်လာမယ်ဆိုရင်တော့ပုဂ္ဂလိကမီဒီယာရောပြည်သူပိုင်မီဒီယာရောလိုက်နာရမှာဖြစ်တယ်လို့လည်းသူကပြောသွားပါတယ်ခင်ဗျာမြန်မာနိုင်ငံတောင်သူလယ်သမားဖွံ့ဖြိုးတိုးတက်ရေးပါတီအနေနဲ့ပါတီစည်းရုံးရေးစင်းစင်ကာလကပါတီဝင်တွေထဲမှာလဲရမရှိသူတွေကိုမတ်လကစတင်ပြီးငွေကြေးထောက်ပံ့ပေးမယ်ဆိုပြီးပြောဆိုထားတာတွေရှိနေပေမဲ့အခုအထိဆောင်ရွက်ပေးခြင်းမရှိသေးဘူးလို့ဘကိုးတိုင်းတနက်ပင်မြို့ကတိခုံကြီးရွာကပါတီဝင်ရောက်ထားသူတွေကပြောကြားလိုက်ပါတယ်ကတိခုံကြီးရွာမှာလိုက်စည်းရုံးတဲ့အခါမှာသူတို့ကဘယ်လိုစည်းရုံးလဲဆိုတော့အဲဒီသူတို့ပါတီဝင်တယောက်ကိုဝင်9500ကျက်အော်နဲ့ထည့်ရမယ်ပေါ့နော်အဲသူတို့ပါတီရည်ရော3လပိုင်းကိုလူတကူလေရမယ်အလုသမားတယောက်ကိုတလောက်ငွေ6000ထုတ်ကြည့်မယ်လို့ပြောတယ်။နောက်လေသမားကြတော့တေကလှရင်18000အဲ18000တေကလှရင်စေကလှရင်38000ညီတဲတေရလှရင် 183000 အဲ380000ထုတ်ကြည့်မယ်ဆိုရောသူတို့ကတော့ငွေကြီးနဲ့မဲဆွဲရပါတယ်။ငွေချီးမယ်ပြုမယ်ဆိုပြီးတော့အခုချိန်ထိကျတော့ဘာမှပေါ်မလာပါဘူးဘကိုးတိုင်းတနက်ပင်မြို့ကတိခုံကျေးရွာမှာမြန်မာနိုင်ငံတောင်သူလယ်သမားဖွံ့ဖြိုးတိုးတက်ရေးပါတီဝင်ထားသူအယောက်80လောက်ရှိပြီးတော့ကျေးရွာမှာဟောပြောပွဲလာရောက်ပြုလုပ်တဲ့အခါမှာလဲခရီးစရိတ်ပြန်ပေးလိုက်ရတာတွေရှိတယ်လို့ကတိခုံကျေးရွာပါတီဥက္ကဋ္ဌကပြောပါတယ်ခင်ဗျာအမျိုးသားလွှတ်တော်ရွေးကောက်ပွဲအတွက် PR စနစ်ကျင့်သုံးမသုံးကိုဧပြီလအတွင်းမှာအပီးသက်အဆုံးဖြတ်မပေးရင်လာမယ့်ရွေးကောက်ပွဲမှာဒီစနစ်ကိုကျင့်သုံးဖို့အတွက်ကော်မရှင်ကဆောင်ရွက်ပေးနိုင်မှာမဟုတ်ဘူးလို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကအမျိုးသားလွှတ်တော်72ကြိမ်မြောက်အစည်းအဝေးမှာအကြောင်းကြားစာပေးပို့ထားပါတယ်။ဧပြီလအတွင်းမှာကျင်းပခဲ့တဲ့အမျိုးသားလွှတ်တော်72ကြိမ်မြောက်အစည်းအဝေးမှာတော့ဒီကိစ္စကိုမဆုံးဖြတ်နိုင်ခဲ့ပဲနှစ်သစ်ကူရုံးပိတ်ရက်အဖြစ်ဧပြီလ10ရက်နေ့မှာစတင်ရန်နာထားပြီးမေလပထမပတ်မှတ်သာလွှတ်တော်အစည်းအဝေးပြန်လည်စတင်မှာဖြစ်တဲ့အတွက်2015ရွေးကောက်ပွဲမှာအချိုးကျကိုစားပြုစနစ် PR ကျင့်သုံးမဲ့စနစ်ပြည့်ပြည့်သွားပြီလို့အမျိုးသားလွှတ်တော်ကိုယ်စားလှယ်တွေကသုံးသပ်ကြတာပဲဖြစ်ပါတယ်။အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးသိန်းစွေကတော့ရွေးကောက်ပွဲကော်မရှင်ကပေးပို့ထားတဲ့အကြောင်းကြားစာအရလွှတ်တော်ကမဆုံးဖြတ်နိုင်သေးတဲ့အတွက် PR စနစ်ကိုကျင့်သုံးဖို့မဖြစ်နိုင်တော့ဘူးလို့ DBB ကိုတုံ့သက်ပြောကြားပါရခင်ဗျာ
တနင်္သာရီတိုင်းဒေသကြီးတွင်မှာဆန္နာမဲပေးပိုင်ခွင့်ရှိသူ9သိန်းလောက်မှာ3သိန်းလောက်ဟာထိုင်းနိုင်ငံမှာတွားရောက်လုလုကင်နေတဲ့အတွက်သူတို့အနေနဲ့ရွေးကောက်ပွဲကာလမှာမဲလာရောက်မပေးဘူးဆိုရင်မဲပေးသူအရင်အတွက်ရောင်းနေသွားမှာပဲဖြစ်ပါတယ်။ဒါကြောင့်ဒီလိုတွားရောက်လုလုကင်သူတွေမဲပေးခွင့်ရအောင်စီစဉ်ဆောင်ရွက်နေတာတွေရှိတယ်လို့ တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကဆိုပါတယ်။အဲ့ဒီဟာတော့ကျွန်တော်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကြီးအနေနဲ့လည်းအဲ့ဒါဟိုစီစဉ်နေတဲ့ပိုင်းရှိပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဒီမှာတရားဝင်ပေါ့ကိုဖမ်းမှာတရားဝင်စီမံပြုလို့ရှိရင်ကျွန်တော်တို့ကပြပားနေရောမက်ဆန်တာပေးလို့ရအောင်ပေါ့နော်။တစ်ဆက်ကပန်ရုံနဲ့ညှိပြီးတော့ပေးနိုင်အောင်
lamai melas ko nausong api kau yu dua mabe pibarik mian. Natang sanga gune dua mabe jiba me tui tui jika buego wenyau shibyang jabo nengai ipa di ni ne. Pinsin sanga ni lari sidelu natang si cikang ubri pinsin ne patabi pinsin mudue tayana padi todo mian mian gale sana si ni bare. Tajau natang sanga jika bu awnai jika digala cikang ubri pinsin jika digala surago diribaye leshin paspete ma selle shuzan hai marek mian. General Party ini nero, nampak sangat juga buat mah. General wa lola zema, tadi yang ia tu pi jadi tarik parti pi dekat. Nampak sangat juga buat mah parti awal ni ia dikawa. General Party ini nero nak kuasai lama di kajar ni. Biro di cikam upri pinjam pula, ye ji terlu general di nampak sangat juga buat jaya General Party ini nai, ane ia bu dahle ye ji deh. Okay, nak kuasai lama ye ji deh. General Party ini nai juga buat awmi ye halle. ยี่จีเลยนั่นก็เชี่ยงบุรีเป็นเสียงอะไรยี่จีเลยตอนนั้นกูน่ายิ้มอันท่าเลยตอนนั้นเปล่าว่าดีตาขยันยาชิบุเย่กูไปเอาชูคุยยาบุเย่เดี๋ยวต้องสุดเดียวไหนพ่อตอนนั้นดีสุดดอกกุ้งเลยเอาไหนเลยยี่จีเลยตอนนั้นยิ้มมาเลยชีก็ว่าเอาไหนเลยดีกับพี่บ้านชีก็ว่าเอาไหนมาเป็นดีคุยดีกับพี่เสียงอีสระสั่งเลยยามาเลยไอ้รู้ชีก็ว่าเอาไหนเลยโคตรดีกับเจ้าบ้าน นกูซาซากระเดียร์เราจะมาดูมาชีก็ไปหูหูซาบอกนัทท้องเชฟเฟอร์ซิบุ่งชิคาอุรีแบบยังมุสุลุชินยุ้ยก็ไปมาเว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 งมุสุลุชินยุ้ย
Seru pada ini nih, orang nain cina sura bacaong le sura, cunoru ya tu ye ya ye, ye macam apa cunoru pada ini, tu tu pun cunoru tu ye macam, bahadu ye jadi le cunoru, pergi pun cikang upadee ko, pinsen dek kama, pitong su senin nih, federal pitong su disang nain ye ko, eri cikang dek, cikang upadee pi ye dek ko, ye ko boleh wenyar apa, tapi orang natong sengah ye ko boleh up ye ko boleh ka ye jadi la, natong si pergi pun cikang upadee pinsen ye jadi la sura no. นักท่องเที่ยวพื้นที่ปงเชียงคานอุบลเป็นสิ่งที่ยากที่สุดเลยเอริมาสิมันต้องไปท่องสุสานเนี่ยที่สับปูเนี่ยกูไปพิจารณาก่อนแต่ยังได้ลงมือเลยตั้งตัวมีดูเฉพาะนั่นหมายถึงยี่จีสมะเอริฮะก็กองเทพโพนัยพูดตามเลยปาร์ตี้พื้นที่บีโร่ยี่ก็ไปวิ่งยาร์ดเฉพาะเลยที่เดียวยี่ก็เวทีสูงมีอย่างเงี้ยเลชินอินาบิวซีเซมาร์โร่มุ่งไปเนี่ยเชื่อใจมุ่งที่ตาลุงสัญญาดิโมกราซีปาร์ตี้เนี่ย นักท่องเที่ยวก็เวมาเป็นอะไรมาเวียนเอาเสียงไปเลยโมมิวดาปาร์ตี้เนี่ยบ้าเจ้ามาปองซีอะไรซาลารีเนี่ยประเดี๋ยวไปตรวจสอบมีมีอันทาราโก้เต็นเซบีมาเว็บพิบาร์กมั้ยใช่เมงลาบากมั้ยเมงลาบาโอเคจ้าคุณดีโมบินเนี่ยมาส่วนเลยดีโมดีตาลูเซนดีมุกเรซีปาร์ตี้นับไปดูโมมิวดาปาร์ตี้ส่วนนับปาร์ตี้ชินาตุนียาราบเลยดามอตันดาปาร์ตี้เลยบ่ใช่ดีโมตันดาปาร์ตี้เนี่ยปูบ้ามุสิเซมิชิฮะก็คุณดูดาดีโมตันดาปาร์ตี้นับ
ှိတာလဲဆိုတာနည်းတော့ပြောပြပေးပါခင်ဗျာပူပေါင်းဖို့မရှိတာကဒီကျွန်တော်တို့ရဲ့လုပ်ငန်းပိုင်းအဓိကပါတယ်ကျွန်တော်လုပ်ငန်းစဉ်တွေကိုအကောင့်ထဲပေါ်တဲ့နေရာမှာနော်အဓိကလုပ်ငန်းပိုင်းမှာမဟာမိတ်ဆက်ဆံရေးအပိုင်းမှာအဲ့ဒါကျွန်တော်တို့ကမတူနေကြတဲ့ပြဿနာပေါင်းမသိဘူးညီလို့ကျွန်တော်ဒါဆိုတော့လောဆယ်နေထားမှာတော့ပါတီနံပါတ်တွေကတော့ပူပေါင်းမှုမရှိပါတော့အခုဆိုရင်လည်း2015ဆိုလည်းရွေးကောက်ပွဲလည်းလာတော့မယ်အခုလို့ပါတီနှစ်ခုကပူပေါင်းလိုက်မယ်ဆိုရင်ရောအားဘယ်လိုပြောမလဲမဲပိုင်းတွေဖြစ်ဖြစ်ပို့ပြီးတော့အားမဖြစ်နိုင်ဘူးလားခင်ဗျာပါတီနှစ်ခုပေါင်းရင်တော့မဲအား
ก็ตะซุเดลาดาတော့ရှိပါတယ်ဒီပါတီနှစ်ခုဖြစ်တယ်ဆိုပေမဲ့လည်းပဲကျွန်တော်တို့ဒီခဏတော့မတူညီမှုဒီများလို့ပါတီနှစ်ခုပေါင်းလို့မဖြစ်ဘူးအခုဆိုရင်ဒါမော်တိုင်းသားတွေအတွက်ပေါ့လေ မပါတီလည်းနှစ်ပါတီဖြစ်နေတဲ့အတွက်ဒီသူတွေရရှိမဲ့မဲတွေရောပြတ်ကျဲမသွားနိုင်ဘူးလားဆရာအဲ့ဒီပုံမှာပြောလို့နေတယ်တကယ်လို့ဟိုပူရဲဆောင်ရွက်လို့ဒါအစီအစဉ်ရှိလာမဆိုရင်မဲမပြန့တဲ့နီးလည်းရှိပါတယ်ဒါကျွန်တော်တို့စဉ်းစားပြီးတော့လုပ်လို့ရပါတယ်ဟုတ်ကဲ့ဘယ်လိုလုပ်ဖို့စီစဉ်နေများဆရာတို့ဘယ်လိုဆက်ဆံဆွေးနွေးတိုင်ပင်ထားများရှိလာပါဘယ်အဲ့ဒါကျွန်တော်တို့ကအခုလ
ပြပြပေးတာကျွန်တော်တို့အနေနဲ့အခုအချမ်းမြင့်ကြတာတရားကြီးရတာတယ်ဒါမှတိုးဖို့တော့ရှိသေးတယ်နော်ကျွန်တော်မွန်ပြည်နယ်မှာ29နေရာလောက်ဝင်ပြိုင်မယ်အာနောက်ပြီးတော့ကရင်ပြည်နယ်မှာ18နေရာလောက်ဝင်ပြိုင်မယ်နောက်ပြီးတော့တနင်္သာရီတိုင်းမှာ10နေရာဝင်ပြိုင်မယ်အဲ့ဒါကျွန်တော်အခုရထားပြီးတာဒီပြည်သူတွေအနေနဲ့ပေါ့လေကျွန်တော်ဒီရွေးကောက်ပွဲပေါ်မှာပေါ့သူတွေစိတ်ဝင်စားမှုအခြေအနေတွေဘယ်လိုရှိတယ်ဆိုတာလေကျွန်တော်ဒီကမော်မျိုးမော်ဒီဇာလောက်ဆိုင်ရာဒီမိုကရေစီပါတီရဲ့တာဝန်ရှိသူတရားနေနေလောက်ပြောပြပေးပါခင်ဗျာလွတ်တော်ကဘလောက်အလုပ်လုပ်တယ်နော်နောက်ပြီးတော့ဒီရွေးကောက်ပွဲနဲ့တက်လာတဲ့အခုလက်ရှိအစိုးရပြည်နယ်အစိုးရပြည်ထောင်စုအစိုးရဘလောက်စူးစမ်းပြီးတော့အလုပ်လုပ်တယ်နောက်ပြီးတော့သူတို့ရဲ့ဒေသသူတို့ရဲ့နယ်မြေနော်ဘလောက်တိုးတက်လာဆိုဒါသူတို့သိတယ်ဒါသူတို့သိတဲ့အတွက်ကြောင့်ဒီနောက်ရွေးကောက်ပွဲဆိုရင်ဒီထက်ပို့ပြီးတော့ကောင်းတဲ့လွှတ်တော်ပို့ပြီးတော့ကောင်းတဲ့အစိုးရနော်ဒါကိုပို့ပြီးတော့စိတ်ဝင်စားလာတယ်အဲ့တော့ဒီတစ်ပတ်ရွေးကောက်ပွဲဟာပြီးခဲ့တဲ့ရွေးကောက်ပွဲထက်ကိုပို့ပြီးတော့ပြည်သူတွေကစိတ်ဝင်စားမှုပိုများတယ်လို့ကျွန်တော်ခန့်မှန်းတာပြည်သူတွေအတွက်ထုတ်ပြန်မဲ့မဲရှင်းတွေကိုပြည်သူတွေကသွားကြည့်ဖို့နောက်မဲရှင်းတွေဖမ်းမဲ့ကံကံဖြစ်လာဖို့အတွက်ကျွန်တော်ဒီမော်ဒေတာလုံဆန်ရာဒီမိုကရေစီပါတီအနေနဲ့ဟိုပေါ်လေပြည်သူတွေကိုမဲရှင်းအမှန်ဖြစ်ဖို့အတွက်ဘယ်လိုလှုပ်ဆောင်ပေးဖို့ရှိလဲဘယ်လိုအသိပညာတွေပေးဖို့ရှိလဲဒီဟာကကျွန်တော်တို့အခုကတည်းကပြီးခဲ့တဲ့ရွေးကောက်ပွဲကတည်းကအတွေ့အကြုံရထားတယ်ကျွန်တော်တို့ပါတီအနေနဲ့လေအဲ့တော့ဒီပြည်သူတွေကိုကျွန်တော်တို့ဒီပြည်သူနဲ့တွေ့ဆုံတိုင်းမှာနော်မဲပေးခွင့်အခွင့်အရေးမဆုံးရှုံးအောင်မဲစင်းကိုကြည့်ကြဖို့အစစ်စစ်ကြဖို့ကျွန်တော်တို့အများရန်ပြောတယ်။နောက်ပြီးတော့ကျွန်တော်တို့ပါတီကမြို့နယ်တိုင်းနော်ကြေးရွာတိုင်းနေပါလောက်။နော်ကြေးရွာအုပ်စုတစုဆိုတာအနည်းဆုံးကျွန်တော်တို့ဥပဒေအရအုပ်စုတစုမှာရုံးတစ်ခုပဲဖွေရတယ်ဆိုင်းဘုတ်တန်နေရာဘက်တင်ရဆိုတော့ကြေးရွာအုပ်စုတစုလောက်မှာကျွန်တော်ထားပေးခဲ့နိုင်တယ်။ထားပေးနိုင်ဒီကနေ့အချိန်နေမှာအဲ့လိုဖြစ်နေတော့ကျွန်တော်တို့ပါတီကအဖွဲ့အစည်းအောက်ခြေအဖွဲ့အစည်းကလည်းဒါကိုပြင်ညာပေးပါတယ်နော်နောက်ပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကမဲမထည့်လိုက်ရတဲ့ပြည်သူတွေအများကြီးရှိသွားပြီးတော့သူတို့လည်းတော်တော်လေးစိတ်မကောင်းဖြစ်ခဲ့တယ်အဲ့ဒီအတွေ့အကြုံနဲ့ဒီတစ်ပတ်တော့တေချာစစ်ဖို့တော့ကျွန်တော်တို့တိုက်တွန်းတာသူတို့လည်းလက်ခံလွယ်တယ်နောက်လှုပ်လည်းလှုပ်တတ်လာတယ်ဟုတ်ကဲ့အခုကျွန်တော်ဒီမော်ဒီတာလုံဆန်ဒီမိုကရေစီပါတီနေနဲ့ပေါ့လေကျွန်တော်ဒီကော်မရှင်ကထုတ်ပြန်လာတဲ့ဟိုနေဥပဒေတွေစီမင်းစည်းကမ်းတွေအနေနဲ့ရောရွေးကောက်ပွဲမှာဝင်ရောက်ရှင်းပြမှုတွေရောအဆင်ပြေမှုတွေရှိလားနောက်ပြီးတော့ဘယ်လိုခက်ခဲများရှိလဲအဲ့ဒါတွေပြောပြပေးပါခင်ဗျာပြဿနာတစ်ခုကဘာဆိုတော့အခုကျွန်တော်တို့မှာဒီကြိုတင်မဲကိစ္စနော်ကြိုတင်မဲကိစ္စတော့ကျွန်တော်တို့နောက်ပြအများကြီးစဉ်းစားစရာရှိတယ်ဒီဟာကိုကျွန်တော်တို့တကယ်လို့သူတို့ရဲ့ကြိုတင်မဲ့ကိစ္စကိုဘယ်လိုလဲဆိုတာကျွန်တော်ကြည့်ပြီးတော့ဝေဖန်ထောက်ပြဖို့တော့ရှိမယ်။အခုလိုဖြေကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ဒီတစ်ပတ်အဖို့2015ရွေးကောက်ပွဲထူးစီစဉ်ကိုဒီမှာပဲညံ့တာပြရစီခင်ဗျာ။2015အထွေထွေရွေးကောက်ပွဲအကြောင်း DBB သတင်းတင်ဆက်မှုမှာတင်ကိုယ်တိုင်လည်းပါဝင်နိုင်ပါတယ်။တင်ရဲ့လက်ထကမ်းအကွာကရွေးကောက်ပွဲနဲ့ဆိုင်တဲ့သတင်းတွေ၊ဓာတ်ပုံတွေ၊ဗီဒီယိုတွေကိုပေးပို့နိုင်ပါတယ်။ DBB Viber နံပါတ် 09798362464 ကိုပေးပို့ဆက်သွယ်နိုင်တယ်လို့election@dbb.no ကိုလည်း email နဲ့ပေးပို့နိုင်ပါတယ်။ Your Vote 2015 DBB ရွေးကောက်ပွဲအထူးစီစဉ်ကထုတ်လွှင့်နိုင်မှုသတင်းတွေမှတ်တမ်းဓာတ်ပုံတွေဗီဒီယိုတွေပေးပို့ဖို့ကိုဖိတ်ခေါ်ပါတယ်။